กูโลเชิงนี้มาผู้ค้ากองมีจ้ามานี่กูรู้อ่ะดิไฟเตอร์ไม่มาลงล็อกได้ใหญ่เนี่ยอาพี่ไม่รู้ล่ะที่ถ้าผู้จ้ามาซีได้นี่ล่ะสิเหรอลิลงล็อกได้คนว่าเนี่ยกูกันซ้อนฤตัวไฟเตอร์ซีเนี่ยไฟเตอร์ไม่มีอุสุโชจะป้องสับปองเวลุนี่อย่าตายตัวผู้จ้ามาซีได้ NFC လက်ရှိအနာရအနရီပါတီရဲ့ခေါင်းဆောင်တွေဖြစ်တဲ့နိုင်ငံတော်သမ္မတနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့ဟာပါတီစည်းရုံးရေးနယ်မြေစည်းရုံးရေးလုပ်ငန်းတွေလုပ်ခွင့်ရထားတဲ့အတွက်လာမယ့်ရွေးကောက်ပွဲမှာအနာရပါတီကအသာစီးရထားတဲ့ဆိုတဲ့စွပ်စွဲချက်တွေပေါ်ပြောင်းစုရွေးကောက်ပွဲကော်မရှင်ဘက်ကအခုလိုတုံ့ပြန်လိုက်ပါတယ်။အရင်တော့ကဒီအနာရပါတီရဲ့ခေါင်းဆောင်တွေကပါတီစည်းရုံးနယ်မြေဆိုလုပ်ခွင့်မရခဲ့ဘူး။လုံးလုံးနော်။ကျန်တဲ့ပါတီကလုံနေကြပြီ။သူတို့လုံနေကြတယ်။နော်။အားကြောင့်မို့လို့ဟိုပါတီစီရေးလုံငန်းဆိုရင်နောက်တောင်ကြတယ်လို့ပြောလို့ရတာပါတီအနာပါတီအကောင်းဆောင်ပါလာမယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ပြောင်စုအစိုးရအဖွဲ့ဝင်တွေအနေနဲ့ပါတီစီရေးနေမြေစီရေးလုပ်ငန်းတွေဆောင်ရွက်ခွင့်ရှိပြီလို့ရွေးကောက်ပွဲကျင်းပမဲ့ရဲ့ကြေညာခဲ့တဲ့ဇူလိုင်လ1ရက်နေ့မှာပြောင်စုရွေးကောက်ပွဲကော်မရှင်ကကြေညာခဲ့တာပါဒါဟာတည်ဆဲပြောင်စုအစိုးရအဖွဲ့ဥပဒေရဲ့ပြဋ္ဌာန်းချက်အရဖြစ်ပြီးပြီးခဲ့တဲ့သမရဦးသိန်းစင်အစိုးရလက်ထက်2015ခုနှစ်မှာလည်းအလားတူကြေညာခဲ့တာဖြစ်တယ်လို့လည်းဆိုပါတယ်ဒီဥပဒေရပေးထားတာကဥပဒေဒီပြည်တော်သူရွတ်ပေါ်ပဲကော်မရှင်ကြီးညာတဲ့နေစပြီးတော့ပါတီစည်းရုံးရင်းနော်ပါတီစည်းရုံးလုံမြောက်နေမေစည်းရုံးလေးမှာဆောင်ရွက်ခဲ့ရှိသည်စေပြီးတော့နော်အဲ့တော့အခုဒီကိုအာဏာရပါတီကမဲဆက်ခွင့်ရနေတယ်ဆိုတာမဟုတ်ဘူးပေါ့နော်မဟုတ်ဘူးပါတီစည်းရုံးရဲ့နေမေစည်းရုံးအခုမှရတာဒီရွတ်ဒီညွှန်ကြားချက်ကျွန်တော်တို့ရွတ်ပေါ်ပဲကြံ့မယ်ညက်ကျညာပြီးတဲ့အခါကျမှဒီအာဏာပါတီလို့ခင်ဗျားတို့ဟိုမေးထားတဲ့အတိုင်းပေါ့နော်အာဏာပါတီရဲ့ဟိုခေါင်းဆောင်တွေကအခုကျညာလိုက်မှပါတီစည်းရုံးရဲ့နယ်မြေစည်းရုံးကြီးကိုလှုပ်လို့ရတာကျန်တဲ့ပါတီတွေအားလုံးဒီဟိုးအရင်ကတည်းကပါတီစည်းရုံးရဲ့နယ်မြေစည်းရုံးကိုလာရနေကြတယ်နော်ဒါတူယူဆချက်ကမှားနေတာပေါ့မဲဆွယ်စည်းရုံးခွင့်ကိုတော့ကိုယ်စားလှယ်လောင်းစစ်စစ်အတည်ပြုပြီးအားလုံးကိုတပြေးညီခွင့်ပြုပေးသွားမှာဖြစ်တယ်လို့လည်းကော်မရှင်ဘက်ကပြောပါရယ်။လာမယ့်ထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်လို့ကော်မရှင်ကကြေညာထားပြီးတိုက်ပွဲတွေဖြစ်နေတဲ့အထူးသဖြင့်ရခိုင်ပြည်နယ်မြောက်ပိုင်းမှာရွေးကောက်ပွဲကျင်းပနိုင်ဖို့ရှိမရှိနဲ့ပတ်သက်လို့တော့အတိအကျမသိရသေးပါဘူးခင်ဗျာ။